ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒီနေ့သင်ပြပေးမယ့်သင်ခန်းစာလေးကတော့အသက်တန်ပေါ့နော်ကိုရီးယားအသံထွက်တွေရဲ့နောက်ဆုံးအခန်းလေးဖြစ်ပါတယ်အသက်တန်ဆိုတာကိုအရင်မပြောခင်မှာအသက်တန်ဆိုတာဘာလဲဆိုတာကိုအရင်ရှင်းပြပေးပါမယ်ကျွန်တော်တို့အရှိမသင်ခဲ့တဲ့အခန်းတွေမှာပေါ့နော်ဒီဘီးရဲ့တရရဲ့အထိကျွန်တော်တို့သင်ခဲ့ကြတယ်ပေါ့နော်ဘီးနဲ့တရနဲ့နှလုံးပေါင်းဆက်ရင်လည်းစလုံးတစ်လုံးဖြစ်တယ်လို့ပြောခဲ့ပါတယ်ဒါပထမနေရာကဘီဒုတိယနေရာကတရပေါ့နောက်တစ်ခါကျတော့တတိယနေရာဒီနေရာမှာအရှိရသင်ခဲ့တဲ့စကလုံးစလုံးတွေတဲ့ကအောက်မှာဝင်လာခဲ့ရင်ဒါကိုကျွန်တော်တို့ကအသက်လို့ခေါ်ပါတယ်ဒီမှာဆိုရင် example အဖြစ်ဆိုရင်ကျွန်တော်မြစ်ပေါ့နော်ကိုရီးယားလိုခန်းလို့ဖတ်တယ်အဲ့ဒါဒီခန်းဆိုမြစ်ဆိုတဲ့စလုံးကိုချရိုက်လိုက်တဲ့အခါမှာပထမတနေရာ B ဒုတိယနေရာကတရဒီအောက်မှာဝင်လာတဲ့နေရာကိုတော့ကျွန်တော်တို့ကအသက်လို့ခေါ်ပါတယ်အဲ့ဒါအသက်ဆိုတာဒါပေါ့နော်ကျွန်တော်ဒီနေ့ဒီ lesson မှာသင်ပြသွားမယ့်အပိုင်းတွေကတော့အောက်မှာဒီလိုမျိုးစလုံးတစ်လုံးကိုထည့်လိုက်တဲ့အခါမှာဘယ်လိုမျိုးအတန်ကိုပြောင်းပြီးတော့ဆိုရလဲဆိုတာတွေကိုသင်ပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာအသက်လို့ခေါ်ပါတယ်တတိယနေရာမှာဝင်လာတာကိုအသက်လို့ခေါ်ပါတယ်ကျွန်တော်အသက်ကိုမရေးခင်ပါပေါ့နော်အရင်ဆုံးဒီရေးနီးလေးကိုနည်းနည်းလေးချက်လေးပြောပြအောင်မယ်ကျွန်တော်အရှိမဂါအာဂါလို့ရေးခဲ့တာရှိတယ်ပေါ့နော်ဂါအာဂါလို့ရေးခဲ့တာရှိတယ်အဲ့ခါကြားလို့ရှိရင်ဒီတရကိုရှည်ရှည်လေးဆွဲခဲ့တယ်ပေါ့နော်ဒါပေမဲ့ဒီအသက်တန်ကိုထည့်တဲ့အခါကြားလို့ရှိရင်တော့ဂါအာငါတက်လို့ထဲမှာဖြစ်တဲ့ထက်အောက်မှာအသက်ထဲတဲ့အခါမှာဘေးကတရလေးကိုပုံမှန်ထက်ပို့ပြီးတော့ site တေးသေးလေးပဲရေးပြီးတော့မှအောက်မှာအသက်ထဲစေချင်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်တစ်ခုအနေနဲ့ကတော့ဒီအသက်တန်ပေါ့နော်စုစုပေါင်းအသက်တန်9တန်ရှိပါတယ်အသက်တန်9တန်ရှိတယ်ပေါ့နော်ဟောအသက်တန်9တန်မှာပထမဦးဆုံးအနေနဲ့အသက်တန်ကတော့ကတ္တတန်ပါကတ္တတန်ဒုတိယအသက်ကတော့တတတံပတတံနတလတမတငတကတတတပတနတလတမတငတအတတံစုပေါင်း9တန်ရှိပါတယ်ဆိုတော့အရှိခုနကပြခဲ့တဲ့ဒီအသက်ပေါ့နော်ဒီအသက်နေရာမှာကျွန်တော်တို့ကဒီအသက်တွေဒီဟာဒီစလုံးနေရာအစားထိုးပြီးတော့ဝင်ပါပါအဲ့တော့ဂတကတကတလတ်တကတအဲ့အသက်တွေဝင်ရင်လဲကျွန်တော်တို့ကကတအတန်ပဲထွက်ပေးရတယ်လို့ပြောချင်တာပါခုနကပြောခဲ့တဲ့ဒီအသက်နေရာမှာဓာတ်တစတစတခြားတခြားတထတ်တဟတ်တတွေဝင်လာခဲ့ရင်လဲကျွန်တော်အတန်ထွက်ရင်တော့တတအတန်ပဲထွက်ပေးရတယ်လို့ပြောချင်တာပါဒီခုနပြခဲ့တဲ့ဒီနေရာတတိယနေရာဒီအသက်နေရာမှာဘာတဖတ်တဝင်လာခဲ့ရင်အတန်ကိုပတ်သက်အတန်ထွက်ပေးရတယ်လို့ပြောချင်တာပါဒီတတိယနေရာအသက်နေရာမှာနအသက်ဝင်လာခဲ့ရင်အတန်ကိုနသက်အတန်ထွက်ပေးရတယ်လို့ပြောချင်တာပါဒီတတိယနေရာအသက်နေရာလေးမှာပေါ့နော်ဒီစလုံးတစ်လုံးရဲ့တတိယနေရာဒီအသက်နေရာလေးမှာလသက်နော်လစလုံးလသက်လသက်ဝင်လာလို့ရှိရင်ကျွန်တော်တို့ကလသက်အတန်ထွက်ပေးရတယ်လို့ပြောတာပါဒီအသက်နေရာမှာမသက်ဝင်လာခဲ့ရင်ကျွန်တော်တို့မသက်အတန်ထွက်ပေးရတယ်လို့ပြောချင်တာပါဒီအသက်နေရာမှာအပေါ့ကျွန်တော်တို့အရှိမအဆိုတော့ဒါဒီစလုံးအရင်အပေါ့နော်ဒီအသက်နေရာမှာကျွန်တော်တို့ဒီအစလုံးဝင်လာခဲ့ရင်အသက်ဝင်လာခဲ့ရင်ကျွန်တော်အတန်ကိုငါသက်အတန်ထွက်ပေးရတယ်လို့ပြောချင်တာပါငါသက်အတန်ထွက်ပေးရတယ်လို့ပြောချင်တာပေါ့နော်အဲ့တော့ကတ္တတန်ထွက်ရမယ့်အုပ်စုကခတ္တကတ္တလတ္တကတကတခတလတခတတတတန်ထွက်ပြရမယ့်အုပ်စုကဓာတစတစတဂျာတခြားတထတဟတပတတန်ထွက်ပြရမယ့်အုပ်စုကဘတဖတနတတန်ထွက်ပြရမယ့်အုပ်စုကနတလတတန်ထွက်ပြရမယ့်အုပ်စုကလတမတတန်ထွက်ပြရမယ့်အုပ်စုကမတငါတအတန်ထွက်ပြရမယ့်အုပ်စုကတော့အတလို့ကျွန်တော်တို့ဒီဇယားကိုအရင်ဆုံးစက်မှတ်ထားဖို့လိုအပ်ပါတယ်ဒီဗီဒီယိုဖိုင်လေးကတော့ဒါအာစာအုပ်ဘလို့ရေးမလဲနဲ့အသက်ဘယ်နှမျိုးရှိလဲဆိုတာကို intro သင်ပေးထားတဲ့ make set အခန်းဖြစ်ပါတယ်အဲ့တော့ဒီဇာတ်လေးကိုအရင်ဆုံးအလွတ်ရအောင်ကြက်ထားတင်ပါတယ်နောက်ပိုင်းဒီမှာကျွန်တော်တို့ part 1ကနေပြီးတော့မှာပေါ့နော်ဒါ intro video ကတော့ part 1ပေါ့နော်ပတ် 2ကနေပြီးတော့ part
အဲ့အထီကိုတော့ကျွန်တော်တို့ဒီအသက်တန်တစ်ခုတစ်ခုချင်းစီရဲ့အသံတွေဘယ်လိုထွက်သွားမလဲဘယ်လိုထွက်ရမလဲဆိုတာမျိုးကိုအဲဗီဒီယိုနဲ့ဆက်လက်ပြီးရှင်းပြသွားမှာဖြစ်ပါတယ်အဲ့ဒီတော့ဒီဗီဒီယိုဖိုင်လေးကိုရသွားပြီဆိုရင်နောက်ထပ် Part 2ဗီဒီယိုဖိုင်လေးကိုဆက်လက်ပြီးတော့ကြည့်ရှုစေချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ